မြမပလာဇာနီဘုံပေါက်ကွဲပြီးတော့ရန်ကုန်မြို့တခွင်လုံကုန်လုံကြုံကြီးတင်းကျပ်ထားတယ်လို့သိရှိရပါတယ်ရန်ကုန်မြို့မြမပလာဇာနီမှာဒီကနေ့မနက်၄နာရီကဘုံပေါက်ကွဲမှုဖြစ်ပွားခဲ့ပြီးတော့ယနေ့နနက်ပိုင်းရန်ကုန်မြို့တခွင်လုံကြုံကြီးတင်းကျပ်နေကြောင်းရန်ကုန်မြို့ကံများကပြောဆိုပါတယ်စက်တင်ဘာ6ရက်နေ့နနက်4နာရီမှာမြန်မာပလာဇာရှိမြန်နှချင်းဆိုင်မီးပွိုင်းရှိရင်းနှင်းရဲအဆောက်အုံအနီးမှာဘုံပေါက်ကွဲသွားခြင်းဖြစ်ပြီးတော့ထိခိုက်မှုတစ်စုံတစ်ရာမရှိကြောင်းသိရှိရပါတယ်ဒီကနေ့နနက်ပိုင်း8နာရီဝန်းကျင်မှာစတင်ပြီးတော့ရန်ကုန်မြို့လေကောင်နဲ့ဗိုလ်ချုပ်လန်းကန်းနာလန်းမော်တင်လန်းတို့မှာစစ်ကောင်စီတပ်များကလုံခြုံရေးယူကာလန်းသွားလန်းလာများကိုစစ်ဆေးခြင်းကားများကိုတား၍စစ်ဆေးခြင်းများလှုပ်ဆောင်နေတယ်လို့ဒေသခံများကပြောဆိုပါတယ်